တော့ဘာကြောင့် ticket show တွေရှားသွားတယ်ဆိုတာအဲ့ free show တွေနော်အဲ့စကားကိုချုပ်ချုပ်ရတော့မဖြစ်ဘူးဘာကြောင့်လဲဆိုတော့ချုပ်ချုပ်သချင်းစိုးကိုပဲတီးလို့ပါဟုတ်တော့ဟုတ်ကဲ့ကျွန်မလည်းအတူတူပါပဲချုပ်စုလို့သချင်းစိုးနေဖို့ဒါလည်းအရေးကြီးပါတယ်သချင်းစိုးချင်တာကိုဒါပေမဲ့သချင်းစိုးပြီးဆိုတဲ့နေရာမှာကျွန်တော်ကအနုပညာရှင်တွေဖြစ်ကြတယ်အကိုလုတ်တဲ့အနုပညာကိုအနုပညာအရေးသွေးပြီးပြီးပြင်းပြင်းပေါ်ထုတ်ခြင်းနဲ့ပြိဿရှေ့ရအောင်လေအကောင်းဆုံးလုပ်ပြခြင်းနဲ့အဲ့တော့ခါကျတော့နောက်တစ်ခုကဖန်တီးထုတ်လို့ရတဲ့အကုန်ပစ္စည်းကလည်းကျမတို့ဒီအသွေးသားကနေပေါ့နော်လေဘင်းကနေထွက်လာရတဲ့အရာပါအာပလက်တပ်ပြီးတော့လည်းထွက်အော်တိုထွက်လို့မရဘူးနေမကောင်းရင်လည်းဆိုလို့မရဘူးအဲ့လိုမျိုးတွေစိတ်ခံစားချက်ကနေစပြီးတော့ဒီလေဘင်းကိုအများကြီးအသုံးပြုရတယ်လीအသုံးပြုရခါကျတော့ပွဲတွေကိုစိုးပြီးဆိုရင်ကိုဆိုပြတဲ့တခြင်းတွေကိုဟိုတကယ်ကိုပြိသက်စိတ်နှစ်ပြီးတော့တကယ်ကိုနားထောင်ခြင်းပြီးတော့မှတကယ်ကိုစိတ်ပါဝင်စားပြီးတော့နားထောင်ခြင်းနဲ့ပြိသက်ကြီးကိုဆိုပြရတဲ့အရာဒါနဲ့တော့မတူဘူးပေါ့နော်ဟိုအဲ့တော့ခါကျတော့ကျမတို့အနေနဲ့တစ်ကက်ပွဲဆိုတာကပြိသက်ကသူတို့မှာအချိန်ရှိရယ်တန်ဖိုးရှိရယ်တခါထပ်ပြီးတော့သူတို့မှာငွေတံမိုးရှိရဲ့သူတို့အချိန်နေရနေပြီးတော့ဒီငွေကိုရှာထားရတာလေအဲ့တော့ကိုပွဲကိုလာကြည့်ဖို့အတွက်ကိုသူတို့ရဲ့တံမိုးရှိရဲ့အချိန်လည်းပေးရတဲ့ပြင်သူတို့ရှာထားတဲ့ငွေကိုပါထပ်ပြီးတော့ပေးရပါတယ်ပေးပြီးတော့မှဒီပွဲတစ်ခုကိုသူတို့ကလာကြည့်ရဆိုသူတို့ဒီပရိသတ်တွေရဲ့ရင်ထဲကမျောလင့်ချက်ဒီကျမတို့အနုပညာရှင်တွေဆီကနေဟိုအနုပညာကိုသူတို့ဘယ်လိုခံစားပြီးတော့နားဆင်ရမလဲဆိုမျောလင့်ချက်ကဘယ်လောက်ထိကြီးလဲဆိုတာမှန်းနိုင်ပါတယ်ဆိုတော့အခုခေတ်ကပုံစံပြောင်းသွားတယ် trend ပြောင်းသွားတယ်ကုမ္ပဏီပွဲကြီးတွေအများများလာတယ်တစ်ဖက်ကတော့လည်းအနုပညာရှင်တွေအတွက်ဝင်ငွေတွေအများကြီးရကြတာကောင်းပါတယ်အဲဒါပေမဲ့တစ်ဖက်ကကြာရင်တော့လည်း free ပွဲတွေဖြစ်လာတယ် free show တွေဖြစ်လာတယ်အဲ့ခါကျတော့ထိုင်ကုန်တွေမပါတော့ဘူးမတက်တည်းရဲ့ကြည့်မယ်ဆိုတော့စောစောလိုပေါ့ဟိုလူကြီးလူငယ်မရွေးကြည့်လို့ရတဲ့ပွဲမျိုးတွေမဟုတ်ကြတော့ဘူးမဟုတ်ကြတာခါကျတော့ queen ထဲမှာဖုန်နေထားရင်လည်းခြာနေမယ်အများစုကလူငယ်အတွက်ဖြစ်အများစုကပေါ့နော်ဆိုတော့အဲ့လိုမျိုးလည်းဖြစ်နေမယ်တခါတချို့တွေကကြပြန်တော့လေဟိုဒီ ticket ကိုဝယ်ပြီးတော့မကြည့်နိုင်တဲ့ပရိသတ်တွေလည်းရှိတယ်ဆိုတော့အဲ့လိုပရိသတ်တွေအတွက်ကြလဲတမျိုးကောင်းသွားပြန်ရောတမျိုးကောင်းသွားပြန်တခါတစ်ဖက်ကကြတော့လေလူကြီးပရိသတ်တွေအတွက်ကြတော့အဆင်မပြေဘူးဆောက်ခါကြတော့ trend ကတခုကပြောင်းပြီဆိုရင်တောက်လျှောက်ပြောင်းတာလေပြောင်းတော့ဒီအခုဖြစ်သွားတဲ့ခေတ်ရည်စီးကြောင့်ဘာဖြစ်သွားလဲဆိုတော့ free show တွေများသွားတယ်အဲ့အတွက်ကြောင့်မလို့ဒီဘက် ticket show တွေနည်းသွားတယ်အရင်ခွဲခြားပြီးတော့မပြောချင်ပါဘူးဒါပေမဲ့ဟို ticket show ဆိုတာနဲ့ free show ဆိုတာနဲ့တော့ကွဲပြားတယ်အဲ့လောက်တော့ပြောပြရစီပြောတယ်လို့ပဲဒါမဲ့ဟိုဘယ်လိုပြောမလဲကိုဒီလိုပွဲမျိုးဆိုရတယ်လို့ပဲကိုစိတ်ကလည်းအဲ့လိုဒီပိုင်းပေါ့နော်အဲ့လို free show ဟိုကိုလည်းတစ်ခါခါကျရင်အဲ့လိုသွားတာရှိရဲအဲဒါမဲ့ appreciate ပို့လောက်တာကဘာလို့လဲဆိုတော့ဒီမှာပတ်စံလည်းပေးရသေးတယ်လာပြီးတော့တချင်းကိုစိတ်နှစ်ပြီးတော့လာအပေးကြတဲ့ ticket ကိုဝယ်ပြီးတော့အပေးကြတဲ့တကယ်ကိုလာရတာเนาะလာပြီးစူးစမ်းအားထုတ်ရတာဆိုတော့ဟိုကျေးဇူးအများကြီးတင်ပါတယ်ဒါလေးကတော့နည်းနည်းလေးပို့တာမယ်လို့ထင်ပါတယ်ဟုတ်ကျွန်မစိတ်ထဲမှာထင်တာကတော့လေအခုတွေးတာပေါ့เนาะညှတာပါတယ်အနုပညာလောကကြီးရောပြိသက်တွေရှိရဲ့ဒီကျမတို့မြန်မာပြည်ကညှတာပါတယ်နည်းနည်းလေးပဲဟို free show နည်းနည်းများတဲ့နေရာနေထားလေးတစ်ခုဖြစ်သွားတာပါပြီးခဲ့တဲ့နှစ်ပိုင်းလေးအခုအချိန်မှာတော့ ticket show တွေရှားရတယ်ဆိုတာလည်းအားလုံးသိတဲ့အတိုင်းပါပဲဒါပေမဲ့အခုလိုမျိုးပေါ့ရှားနေကြတဲ့ကနေပြီးတော့ဒီလိုမျိုးဟိုပွဲကောင်းကောင်းလေးဆိုရင်အကြည့်စင်တဲ့ပြိသက်ရှိနေပါသေးလားဆိုတော့အတိရတော့ပွဲလုပ်တဲ့သူတွေအတွက်ရောဒီမှာအနုပညာရှင်တွေအတွက်ရောအားရှိစရာပါเนาะအားရှိစရာဖြစ်ပါတယ်အဲ့တော့ trend ကပြောင်းလာမှာတချို့တွေဆိုရင်free show ဆိုရင်လည်းလာမကြည့်ကျွန်တော်ဥပင်ပန်းနဲ့တိုးရမယ်အဲ့တော့အိမ်မှာကြည့်မယ် ACC ဆိုတော့ trend ကအဲ့ထိပြောင်းသွားတာလीအဲ့တော့ဘယ်လိုပဲဖြစ်ဖြစ်အိမ်မှာကြည့်ကျင်တဲ့ပြိသက်အသက်တွေလည်းအဆင်ပြေတယ် channel တွေကနေပြနေတယ်ခစ်ဖြစ်နေတယ်လीတခါ free show တွေလည်းရှိတယ်ဟိုဘက်ဒီဘက်အဆင်ပြေတဲ့ show တွေဖြစ်နေတယ်တခါအခုလိုမျိုး ticket ပွဲဆိုရင်လည်းticket ပွဲတီးသန့်လူမျိုးရှားတော့ရှားရတယ်ပေါ့လीအဲ ticket ပွဲတီးသန့်လူမျိုးဒီလာကြည့်ကျင်တဲ့ပြိသက်တွေလည်းဒီလိုပွဲမျိုးတွေရှိနေတယ်ဆိုတာဝမ်းသာစရာတစ်ခုပါပဲအဓိကတော့အနုပညာရှင်တွေရောပြိသက်ကြီးရောအားလုံးပျော်နေကြဖို့ပဲအရေးကြီးတာပါအားလုံးပျော်နေကြဖို့ပဲကျမတို့အားလုံးကလည်းစူးစမ်းနေကြတာပါပဲ